ကျွန်တော်တို့မျက်စိမြင်မှားပြီးအချိန်နေပြည်တွင်းနေတဲ့ပြည်သူတွေဒီကြားတဲ့အတိုင်းအခုဆိုရင်ဖက်စစ်တပ်ဟာအင်အားချိနေလာလို့သူတို့ရဲ့စင်အားတွေရရှိဖို့အတွက်ပေါ်တာဆွဲတာလူငယ်တွေနှီးမျိုးစုံနဲ့တိမ်သွင်းဖြားယောင်ကျုံသွင်းပြီးတော့စစ်တပ်နဲ့ပို့ပြီးတော့အတင်းတက်သေးသွင်းနေတာပြီးတော့သူ့ရဲ့နောက်ဆုံးကြဆုံးတော့ကြဆုံးကံဤအတွက်ရောက်ရက်ခတ်ပြီးတော့စောတီယာမရဖြစ်နေတာတွေအားလုံးသိကြတဲ့အချိန်မှာတချို့သောအားလုံးမင်္ဂလာပါ MKA မြန်မာမှာကြွဆိုပါတယ်ကျွန်တော်တို့ရဲ့ရှင်တွေဟာဆိုရင်နေ့စဉ်ညဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းအကောင့်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်တွေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ဘေးနားက notification ခေါင်းလောင်းလေးကိုပါနှိပ်ပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်နိုင်ငံသားတွေကအချို့သောပြည်သူတွေကဒေါ်လာရေးရမိမိတို့နဲ့မသက်ဆိုင်တဲ့လိုမျိုးနေကြတာကိုတွေ့ရတယ်။တချို့ဆိုရင်ပျော်နေပါနေတောက်နေစားနေမော်နေကြွားနေတာတွေ့ရတော့ကျွန်တော်ကစောစောကလေးတင်ကျွန်တော်တကယ်ချင်းတယောက်တင်ထားတဲ့ post တစ်ခုတည်းကအကြောင်းအရာလေးကိုထင်ဟပ်ပြီးတော့ပုံပြောပြမယ်ဆိုပြီးဆုံးဖြတ်လိုက်တာဖြစ်တယ်။အဲ့ဒီပုံမြင်အဲ့ပြောပြစောစောဖတ်မိတဲ့ post ထဲမှာ तू ကရုပ်ရှင်ကားလေးတကားကို तू ကညှောင့်ပြထားတာပေါ့နော်။ရုပ်ရှင်ကားလေးကြီးသူကတော့စားနဲ့ရေးပြထားတာပေါ့ဒါပေမဲ့ကျွန်တော်မျက်စိမှာကိုက်ကွက်ကွင်းကွင်းမြင်ပြီးတော့လက်ရှိကျွန်တော်တို့မြန်မာပြည်တွင်းကတောက်နေစားနေမော်နေကြွားနေတော်လိုင်းကြီးကိုကိုယ်နဲ့မဆိုင်သလိုနေတဲ့လူအာရမမူကြီးတစ်ဖက်ဖြည်းလွှမ်းချိုးလွှမ်းချုံပြီးတော့မတရားပြင်းထန်လာတာကိုတိတိယနဲ့ငါနဲ့မဆိုင်ပါဘူးငါပေါင်ပေါ်မှာမိဘမကြသေးသေးငါပူစရာမလိုဘူးငါနေရာတကွလေးအီးကိုက်ကွက်လေးအီးနေသေးသမျှငါဆောင်းနှင်းကလူပဲဆိုပြီးချိန်နေကြတဲ့လူတွေအတွက်အဲ့ဒီပုံပမာတွေကပြဇလန်းတူလေးကိုမြောက်ခံစားပြီးတော့ကိုယ်တွေလက်ရှိနေနေတဲ့အနေအထားနဲ့ရောက်လာနိုင်တဲ့အနာဂတ်ခံစားမှုများကိုကြိုတွေးသွားနိုင်ပါစေဆိုတဲ့သဘောနဲ့ကျွန်တော်ပြောကြည့်ချင်တာပါ။အဲ့ဒီရုပ်ရှင်ဇာတ်လမ်းလေးကတရားရုပ်ရှင်ဇာတ်လမ်းလေးတဲ့ယူရထားတော့ The Bus လို့ထင်ပါတယ်တဲ့ကျွန်တော်လည်းမကြည့်ဘူးပေါ့နော်ကျွန်တော်ရုပ်ရှင်ကကြည့်ချင်မရတဲ့လူဒါပေမဲ့သူ့ရဲ့ဇာတ်လမ်းကြိုးရိုးလေးကိုသူရှင်းပြထားတော့လူတစ်ယောက်ဟာလူသားလေးတစ်ယောက်ကတော်တော်နဲ့အဆက်ပေါ့မြို့စင်ကြီးဘုံမှာသူကနေတယ်တဲ့အဲသူတို့ကမျိုးတစ်မျိုးနဲ့တစ်မျိုးသွားတဲ့ခီးသွားလာတဲ့နေရာအရန်ဝေးတော့ကားတွေပါ냐ဘတ်ကားတွေ highway bus တွေသွားတာရှားတယ်ပေါ့နော်အဲ့တော့ तू ကညနေခင်းတော့မှ तू ကကားဆောင်နေတယ်ကားအကြာကြီးဆောင်ပြီးမှ bus တစ်စီးရောက်လာတယ်ပေါ့နော် bus တစ်စီးရောက်လာတော့ तू ကားပေါ်တက်လိုက်တော့ချိန်မှာမောင်းနေတဲ့လူကအမျိုးသမီး40လောက်တောင်တောင်ဖြောင်ဖြောင်ချောချောလေးဖြစ်မှာပေါ့နော်မောင်း driver မောင်းနေတယ်ပေါ့နော်ဒါကြည့်တော့နောက်မှာယောက်ျားတွေကအများကြီးယောက်ျား10ယောက်လောက်နဲ့အမျိုးသမီး2ယောက်လောက်ပါတယ်ပေါ့နော်ကားပေါ် bus ကားပေါ်မှာအဲ့ဒါဒီမျိုးသားကလည်းသင်ကြီးဘုံဆရာတနေ့တော့ခီးဝေးသွားမှဆိုတက်တက်စီးလိုက်လာတယ်။အဲဒီဘတ်စကားမောင်းနေအမျိုးသမီးမောင်းနေသွားတာပေါ့နော်။လူအင်မတန်ပြတ်ပြီးညနေလေဆောင်းတော့မယ်ပေါ့နော်။မောင်းရင်ဘုရားလည်းရောက်တော့မယ်။လူအင်မတန်ပြတ်တဲ့နေရာတနေ့လေးရောက်တော့လူနှစ်ယောက်ကတားပြီးတော့ကောက်တားလိုက်တော့ရက်ပြေးလိုက်တယ်။ဒါပါခီးတဲ့အောင်ပြီလို့ရက်ပြေးလိုက်တဲ့ချိန်မှာအဲ့နှစ်ယောက်ကတက်လာပြီးတော့ကားပေါ်လေးရောက်တော့တမြောင်တူလေးနှစ်ချောင်းတယောက်တစ်ချောင်းစီပါပြီးအားလုံးကိုထုတ်ပြပြီးတော့ဘာသာတရားမလုံးနဲ့ငင်းငင်းနေနှစ်ပါပြီးဆိုပြီးတော့တယောက်ချင်းစီရောယောက်ျားကြီး10ယောက်မိန်းကလေး3ယောက်ပေါ့နော်ယောက်ျား11ယောက်ပဲထားပါတော့တက်လာတဲ့အမျိုးသားနဲ့ဆိုရင်ယောက်ျား11ယောက်အမျိုးသမီး3ယောက်ပါတယ်ပါဓာတ်တူလေးနှစ်ချောင်းနဲ့သူကထောက်ပြီးတော့ပြီးပြီးတာပြီးဆိုပတ်ဆိုင်လေးလက်ပတ်နိုင်ပါညာအကုန်တောင်းလူတော့လူတွေကြောက်ကြောက်လန့်နေယောက်ျားကြီးမှကြီးတွေဖြစ်ပါလေခဲ့နဲ့ကြောက်တာပေါ့နော်ဓာတ်ကြီးပါတော့ဆိုတော့ပြိုင်ကလေးမတိုက်ခဲ့ဘူးသူက2ယောက်တောင်5တယောက်ထဲထားချလို့များနောက်ကျန်တဲ့လူကမကူဘူးဆိုရင်2ယောက်တယောက်5တီမှာပဲဆိုတဲ့အတွေ့နဲ့ကြောက်ပြီးတော့သူကချိတာအကုန်ထုတ်ပေးလိုက်တယ်ထုတ်ပြတော့ဓာတ်တူလေးနှစ်ချောင်းကင်တာလည်းအမျိုးသားနှစ်ယောက်ကပြန်ထွက်လာပြီးတော့ကောင်းကင်ရောက်တော့အမျိုးသမီးကြီးကတော့အမျိုးသမီးကချောနေဆိုတော့အမျိုးသမီးကသူကထပ်ပြီးတော့ဆင်းရဲဆိုပြီးတော့စိတ်ယောက်ျားစိတ်ဘလူးတရိတ်ဆန်စိတ်ပေါ်သွားပြီးတော့မရင်းကျင်ပဲပေါ့ဆွဲချသွားပြီးတော့ကားရှိဂျုံမှုတနေရာမှာသူတို့မရင်းကျင်မှုလောက်ကြတယ်တဲ့အဲ့ဒီအချိန်မှာနောက်ဆုံးတက်သွားတဲ့ခီးသွားယောက်ျားလေးကသူမခံနိုင်တော့ကိုယ့်ရှေ့မှာဒီလောက်မတရားလုပ်နေတာဓာတ်လေးကလည်းတူတူလေးရဲ့နှစ်ယောက်တယောက်ဖြစ်ချင်ရဖြစ်ဖြစ်စီကွာမျိုးသမီးတယောက်ကိုမရင်းကျင်ပြီဆိုတော့သူ့ရဲ့နှမချင်းသားချင်းမိချင်းညီမချင်းစာနာတဲ့ယောက်ငါယောက်ျားငါမှကယ်ဆယ်ကူညီရမတောင်းရှိတယ်ပတ်ဆံလူသွားတာထိရငါတို့တီးခံနိုင်တယ်ဒါကတော့ပြန်ချလို့ရဒါပေမဲ့သူ့အကုန်တိခါလူငါတို့ယောက်ျားသားတွေရှိနေတဲ့အားနည်းတဲ့မိန်းမသားတယောက်ကိုဒီအမျိုးသားလူမဆန်တဲ့တိရစ္ဆာန်ယောက်ျားနှစ်ယောက်ကအာရဘမရင်းပြွတ်နေတာငါမျက်စိရှိမှာငါတီးမခံနိုင်ဘူးဆိုပြီးသူစင်းပြီးတော့လူသားတိုက်ခိုက်တယ်တဲ့ကိုကောနှကောဓာတ်ရည်နဲ့ဆိုတော့ပြေဟိုတော့ငကောင်းလေးတိုက်ခိုက်လူရည်နဲ့လူစိုးတခုတွေဖြစ်တဲ့တို့ကြောင့်သူကကြွန့်ကျင်ပါဘောနော်ဒီမျိုးသားတယောက်ထဲကခံတော့ချိုးချမှာနောက်ဆုံးတော့သူပဲနိုင်ရည်ဘလဘွားနဲ့သူမလဲသွားတယ်ဘောနော်သူမနိုင်ဘူးကဓာတ်နဲ့ဝိုင်းထိုးတယ်တယောက်ထဲဆိုတော့သူခံလိုက်အဲ့တော့သူကြည့်ဟိုမျိုးသမီးကိုအားပါရအဲ့နှစ်ယောက်ကလူစိုးနှစ်ယောက်ကအားပါရမရင်းပြူးကျင်ပြီးတဲ့နောက်မှာဖုတ်ဖက်ကထားပြီးတော့သူစီးထုတ်တွေ
လူထားတဲ့ပစ္စည်းတွေယူပြီးတော့တော်ရဲဝင်သွားကြတယ်ဒါတယ်တဲ့အဲဒီမှာမရင်းချင်းခံရတဲ့အမျိုးသမီးကဝမ်းနဲ့ပလက်နဲ့ဓာကျင်စွာနဲ့ပေါ့ထလာပြီးတော့ကားပေါ်ပြန်တက်ကားပြန်တက်တော့စောစောလိုပဲစီးလာတဲ့အမျိုးသား၁၀ယောက်နဲ့အမျိုးသမီး၂ယောက်ထဲကအမျိုးသားတွေသူတီးတီးချာချာဒေါ်လာနဲ့သူကြည့်တယ်ဒီလောက်အားနည်းတဲ့အမျိုးသမီးတယောက်သူတို့ကိုမောင်းခီးသွားလာဖို့အတွက်ကိုတွားဝင်ယူပြီးတော့မောင်းပေးလာတဲ့အမျိုးသမီးတယောက်ဒီလောက်ဒုက္ခရောက်ဒီလောက်အာမနိုင်ချင်းခံနေရဒါအတူတူလေးနှချောင်းနဲ့ယောက်ျားကြီးရင်းမာကြီး၁၀ယောက်ဖြစ်ပါလေနဲ့ကိုနဲ့မဆိုင်အောင်မဆိုင်ဘူးငါနဲ့မဆိုင်ဘူးတမသားချင်းလည်းမဆာနိုင်ဘူးသူခံသူဖြစ်စီငါတို့တာဝန်ကအချင်းအခန့်တင်ငါတို့ကြည့်ဆုံးတဲ့နေရာရောက်ဆင်းဖို့ပဲငါသူ့ပတ်စံပေးတောင်းပေးထားပြီးတဲ့ driver မောင်းမိစေ။ငါနဲ့မဆိုင်ဘူးဆိုပြီးတော့လုံးအထေကားထဲမှာပဲစောင့်ကြည့်နေကြတဲ့ယောက်ျားလေးကိုသူက driver မျိုးသမီးကဒေါသနဲ့တည်တည်ချာချာကြည့်တယ်။ကြည့်ပြီးတော့သူ့ steering ထိုင်ကုန်မှာသူဝင်ထိုင်ပြီးတော့သူ့ရဲ့အရှက်ဂုံတိတ်ခါဒူပုံလဲရှေ့မှာရဲဆဲဆဲမရင်းချင်းခံလိုက်ရတဲ့ပေါ့။ဝမ်းနည်းစွာနဲ့သူငူကြွေးတယ်။အဲ့ဒီအချိန်မှာပဲစောစောကဓာတ်တန်ရာတွေနဲ့လဲနေတယ်။လူငယ်ကသူ့ကိုဝင်ကယ်ဖို့ကြိုးစားခဲ့တဲ့လူငယ်ကဒီတရားရင်နဲ့ထလာပြီကားပေါ်တက်ဖို့သူလည်းလိုက်ပြရစီပေါ့နော်ကားပေါ်တက်ဖို့ကြိုးစားချင်မှာမျိုးသမီးကတက်မခံဘူးတဲ့ဒုံးဆိုပြီးတော့အော်တိုမက်တစ်တစ်ခါကိုပိတ်လိုက်တယ်ဒုံးစကားပိတ်တော့အဲ့တော့ကယ်ဆယ်ဖို့ကြိုးစားတဲ့အမျိုးသားကအာဝမ်းနည်းသွားတာပေါ့နော်ငါသူ့ကိုကယ်ဖို့ငါကြိုးစားပါလေခင်တဲ့သူငါ့ကိုဘာကြောင့်များဘာစကားပေါ်တက်ခွင့်မပေးတာလဲဘူးသူမလိုက်နိုင်တော့ကားရဲ့အမောင်းမောင်းထွက်သွားသူအကားကြီးကြည့်ရောဘီကင်းပါစီပေါ့သူအနေနောက်လမ်းကြုံကားလေးတစီဆောက်အောင်တော့တာမန်အင်စီကားလေးတစီလာတာတွေ့တာနဲ့သူကဒဏ်ရာပရပွားနဲ့ပြောပြတာပေါ့သူဒီလိုလိုကဲစဲကူညီကဲစဲနဲ့ဖြစ်သွားလို့ကွာတနာနဲ့သူကော်တင်းပြီးတော့သူသွားလို့တဲ့မြို့ကိုသူလမ်းကြုံအကားလေးနဲ့ရောက်လာတယ်ရောက်လေရောက်လာပြီးရောအဲ့မြို့လေးလည်းရောက်တော့တရင်တစ်ခုသူဖတ်တယ်တွေ့ရောတဲ့ဘာတရင်လဲဆိုတော့ဘတ်စကားတစီဒီမြို့ကိုလာတဲ့ဘတ်စကားတစီကြောက်သေးကိုတင်ကြသွားပြီးတော့ပါလာသူအားလုံးတည်ဆုံသွားတယ်။ဟာသူတရင်တပုံကြည့်လိုက်တော့သူ့ကိုကားပေါ်ပြန်တက်ခွင့်မပေးတဲ့မရင်းချင်းခံလိုက်ရတဲ့ driver အမျိုးသမီးမောင်းတဲ့ကားသူအသက်ရှင်တဲ့လူကြံသေးလားလို့မေးကြည့်တော့တယောက်မှအသက်မရှင်ဘူးတဲ့အကုန်လုံးတည်ဆုံသွားတယ်တဲ့သူအဲ့ဒီမှာသူသဘောပေါက်သွားတယ်သူ့ကိုကားပေါ်တက်ခွင့်မပေးဘဲငိုကြွေးနေတဲ့ driver အမျိုးသမီးသူ့ရဲ့အရှက်နဲ့တိတ်ခါအတွက်ဝိုင်းကရင်သူမရင်းကျင်မခံရမှမခံရဘဲနဲ့လွတ်ကင်းနိုင်မှလည်းနဲ့တာဝန်မဲ့ထိုင်နေတဲ့ယောက်ျားကြီး၁၀ယောက်ကိုသူနာကျင်မုန်းတီးစွာတစ်ချက်ကြည့်ပြီးဆက်မောင်းသွားတဲ့ခီးစဉ်နောက်ွယ်ကြောက်သေးကိုထိုးဆင်းသွားတဲ့အဲ့ဒီချက်ဒါတွေကိုလိုက်ပါစဉ်းစားပြီးတော့အခုတိုင်းပြည်ကြီးဘေးအိုးပြည်ရဲ့ဒုက္ခအကြီးကျယ်ရောက်တော်လိုင်းတက်ဖို့ဝင်နေခင်ဗျာကြီးမားတဲ့ပင်မဆင်းရဲ့အသက်ဘဝခန္ဓာတွေပြည့်စက်ပြီးတိုက်ခိုက်နေပါလေခင်ဗျာမျိုးပြမှာငါနဲ့မဆိုင်ဘူးဘီယာတွေတော့ငါနဲ့မဆိုင်ဘူးစင်တေးဂီတာကြီးတွေမှာပျော်ပါငါနဲ့မဆိုင်ဘူးငါဘူဂျုတ်ငါဆွေမျိုးကဘေဘူဂျုတ်ကြီးသူ့မှာဝင်ငွေတွေတလောက်ဒေါ်လာတောင်းနဲ့တိန်းနဲ့ချီရနေတယ်ငါတို့သုံးမကုန်ဖြိုးမကုန်ဘူးဆိုနေတဲ့လူတွေဟာစောစောကဘတ်စကားပေါ်ကတာဝန်မဲ့အမျိုးသားကြီးတွေလူတွေပဲဖြစ်ပါလိမ့်မယ်အဲ့တော့မောင်းနေနေတဲ့ driver ရဲ့မျိုးသမီးရဲ့နာကြီးဆက်ဆုပ်ယွန်ရှာတဲ့အကြည့်နဲ့ကြည်ခံရပြီလားဆိုတာကိုတော့ကျွန်တော်တို့ဘာသာကျွန်တော်တို့စဉ်းစားကြည့်ကြဖို့ကျွန်တော်အဖြေခြံထားခဲ့မယ်နော်ကဲဒေဇေသူပြည့်ထွက်တန်ယူနဲ့လူငယ်လေးများပမာဖြစ်တဲ့ PDF တပ်သားများအားလုံးအသက်ရှင်ပြီးခင်ပါစေမုံမြတ်တဲ့စိတ်ထားရှိတဲ့အတွက်ကြောင့်အနာဂတ်နိုင်ငံတော်ကြီးမှာတာယာညင်းညံ့သောဂုံတိတ်ခအပြည့်ဝရှိတဲ့တော်လိုင်းတာဝန်ပခုံးပေါ်ကြလာတဲ့တမိုင်းမိတာဝန်လူသားတယောက်ရဲ့ဖြစ်တည်မှုတာဝန်ကိုပြသရဲရင်စွာခြေပြွန်ခဲ့ကြသောလူအဖို့တံလူတကိုးကြီးတံပိုးကြီးလူများအဖြစ်ကျွန်တော်တို့တံပိုးတာလေးစားဂုဏ်ယူရင်းဒီပြုလိုက်ပါတယ်